တကယ်တမ်းကျဒါယူသသားလောက်ကြတာပြီးတော့ဒီမှာဥပဒေပြဋ္ဌာန်းချက်ကလည်းရှိထားတယ်ရှိတဲ့ခါကျတော့မြင်တာဒါဥပဒေရတရားစွဲအရေးယူဆောင်ရမယ့်ကိစ္စမဟုတ်ဘူးဗျာအုပ်ချုပ်ရေးအာဏာပိုင်အပိုင်းကနေပြီးတော့ဒီဝင်ပြီးတော့ဆောင်ရွက်ပေးရမယ့်ကိစ္စဖြစ်တယ်အာမင်းတို့ခွင့်ပြုမင်းတောင်းမထိုင်ခွင့်ပြုမင်းတောင်းမှာဒါအာဏာပိုင်နဲ့တောင်းမှာဘယ်လိုလုပ်ပါမန္တလေးဒေသကြီးဆိုတာဖွဲ့ခွင့်ပြုရတယ်မလုံလောက်ရင်ပြည်တော်စုဆိုတာနဲ့ညှိနှိုင်းမှာစရတာမျိုးအာနာပိုင်ဘက်ကအဲ့ဒီနီးနဲ့ဖြစ်ချင်းတဲ့တရားစွဲဖြစ်ချင်းမဟုတ်ဘူးရအစိုးရကသူတုံ့ပြန်ပါလား။နောက်သူတို့ဒီဟိုပြောရေးဆိုခွင့်ရှိသူတွေပြောတယ်။နောက်ဒါနဲ့ပတ်သက်လို့မိသားစုတွေလည်းပြောတယ်။ဒါမှဒီဟာပြဿနာကဘာဖြစ်နေလဲဆိုတော့အခုကနှစ်ဖက်ပေါ့နော်။ဒါဟိုရဲရဲဝင်ဖမ်းတယ်။အစိုးရခွင့်ပြုခဲ့တယ်အဲ့ဒါကိုရဲရဲဝင်ဖမ်းတယ်။တကယ်တော့မွေးစုဝဥတွေမှာနီးဥတွေမှာ1993မွေးစုဝနီးဥတွေမှာဒါဒီလိုမွေးစုဝဖမ်းတဲ့အခါမှာသက်ဆိုင်ရာနော်အာနာပိုင်အဖွဲ့အစည်းတွေနဲ့ညှိနှိုင်းရမယ်ဆိုပါတယ်ဗျ။နော်ပုံမှန်အလို့မရအောင်83ထင်တယ်အဲ့လိုမျိုးပါတယ်အဲ့လိုပါတဲ့နဲ့ဘယ်သူမှမသိဘဲနဲ့သူဝင်ဖမ်းလိုက်တော့ဘယ်သူကဖမ်းခိုင်းတယ်လဲအုတ်ချွေကြီးနီလာရရှင်းရမယ်ကိစ္စအာဘင်းတို့မှန်တဲ့ကုမ္ပဏီက 3M ကုမ္ပဏီကမန္တလေးတိုင်းပြည်ကြီးဆိုတာဖို့ရှောက်အောင်မဟုတ်ဘူးသူတို့သူ့ဒေသနာဆိုင်ခင်းတယ်သူတို့ရှောက်ဖို့ကကျမ်းမာရေးဝန်ကြီးဌာနကိုရှောက်အောင်မှာအဲ့ဒီခွင့်ပြုချက်ယူအဲ့တော့မင်းတို့လိုရနေတယ်ဒီမှာခွင့်ပြုချက်ယူတင်ပြဆိုပြီးလောက်ခိုင်းရမှာဒါလို့တရားစွဲမဟုတ်ဘူးနံပါတ်1နောက်တစ်ချက်ကတော့ဖမ်းတဲ့လူကြီးကျွန်တော်အံ့ဩတယ်ဗျဟိုဒီမှာဒီကုမ္ပဏီမှာလှုပ်လှုပ်နေတာအလုံး190ရှိရလို့ပြောတယ်ရေးရသွားဖမ်းတဲ့ချိန်မှာလူ90လို့လို့ပြောတယ်အဲ့ဒီကကိုစိတ်နဲ့ငန်နှုံးနှစ်ယောက်တော့ဘာလို့ဖမ်းရအောင်ဒီကလေးမလေးကိုယ်နိုင်ငံသားပတ်စံရလို့လှုပ်နေတာဗျာသူဝန်ထမ်းလှုပ်နေတဲ့ကိစ္စနောက်သူလှုပ်တာလည်းပဲဟိုဘာမှဟိုလည်းမဟုတ်ဘူးသူကဓာခွဲခန်းလက်ထောက်လည်းမဟုတ်သူရတဲ့ဘွယ်နဲ့ဟိုနဲ့ဘာမှမပတ်သက်ဘူးသူကကုန်ထုတ်ပေးတဲ့နေရာအဲ့ဒါကြီးကိုဒီတိုင်းနဲ့ဟိုဟိုတရားခံရှာပြီးတော့ဟိုဂျုံကိုဖမ်းတာတဘာဝကြာတယ်နိုင်ငံသားသားဒီမှာလာလို့နေတယ်ဒီနေ့အဲ့ကျန်တဲ့90မှာဖမ်းမှုလားတော်ဖမ်းခံစီရင်လို့ပြောတာမဟုတ်ဒုတိယ90လုံးမှာဖမ်းမှုလားအဲ့ဒါဆိုဒီစိုက်ခင်းကိုငှားထားတဲ့ကုမ္ပဏီ MMID ကိုမဖမ်းတော့ဘူးလားသူတို့တာဝန်မရှိတော့ဘူးလားအများကြီးပဲဗျာပြောစရာလေးဟိုဝန်ခံကလောကိစနဲ့ခီးလွန်နေတဲ့အတွက်တမစားအတိမဖြစ်ဘူးဆိုရင်ရှင်ကနေပြန်တင်းလာတဲ့အတွက်ဒီနေ့ကတော့ဦးမျိုးမင်းဦးတယောက်ထဲကိုပဲစစ်ဆေးခဲ့တာပါဆင်ဟုတ်ဟာလူပြတ်တက်တီကမြင်ပြလူပြတ်တက်တီဒီမှုမှာ29ဦးတင်ပြထားပါတယ်ရှင်29ဦးတင်ပြထားပြီးတော့ဒီနေ့ဒီစစ်ဆေးပြီးဥယျာဉ်ရာ10ဦးစစ်ဆေးပြီးသားပါပြီရှင်ဟုတ်ရှင်လက်နဲ့ရှင်လက်မြန်လူတို့ကဒီနေ့ရုံးချင်းတီတော့မှုတဲမှတ်တမ်းတွေရအမှတ်ကန်လျှောက်ထားခြင်းလျှောက်ထားတာမျိုးမတွေ့ရသေးပါဘူးရှင်တကယ်လို့လျှောက်ထားလာမယ်ဆိုရင်လည်းမှုစစ်တရားသူကြီးကဥပဒေနဲ့ညီမေတ္တာချမှတ်သွားမှာပါရှင်ဟုတ်တကယ်တော့ဒီမှုတွေကအမှတ်ကန်ပြီးလို့မရဘူးပေါ့နော်အမှတ်ကန်ပြီးကိုမရှိဘူးသူကဟိုအကုန်တန်းစီရှိသမျှအကုန်ပုံမှန်ရင်လည်းဆွဲထားဗျာဥပမာညံနိုးဆိုလို့ရှိရင်သူကသူ့ဝန်ထမ်းမှဟိုနှစ်သူက3ဘတ်ပဲရှိသေးတယ်ပေါ့နော်21ရက်အားတချို့လည်း2လလို့ပြောတာပေါ့ဒါပေရိုးရတော့ကျွန်တော်တွေ့တာတော့2ဘတ်ဆိုတော့နောက်အင်တန်လို့ခေါ်တဲ့ဒီအလုပ်သင်ကလေးမလေးဗျာဒီကလေးမလေးကိုတတ်ထားတဲ့ပုံမှန်တွေ16ကာယီခါဝေးနောက်ထပ်သူတို့အကုန်လုံးတတ်ထားတာ19ကာယီခါဝေးဆိုတော့ကျွန်တော်တို့ဟိုนี่กันตาไม่ใช่ตะจ้วงที่ชะเลยได้20กาอีกกว่าอดีตันชะเลยได้หมู่นี้สรเอาญี่ปุ่นก็တော့ဥပဒေရာဟိုญี่ปุ่นကပြတ်ထန်းကြီးอาม่าก็ไม่ရတယ်ပြည့်မှုတွေဖြစ်တယ်ဒါပေမဲ့ရာဆွေးရှင်တို့ပုံမှာ499တိရဲ့ချွင်းချက်မှာအသေးတန်ကျွမ်းနံထိုက်တဲ့နဲ့အပြစ်မှာတော့အပြစ်မှုမှာတော့မှာနာမကျန်းသူခုဂျွန်ကအဲ့ဒါနဲ့ရတာလေနာမကျန်းသူဖြစ်ရင်အသက်16နှစ်ရောက်ဖြစ်ရင်အမျိုးသမီးဖြစ်ရင်တရားရုံးကဆင်ញံလုံးတရားနဲ့ပေးခွင့်ရှိတယ်ပေါ့ကျွန်တော်တို့အဲ့ဒါကိုမျှော်လင့်တာနောက်ပြီးတော့ဒီကလေးမလေးကဒီမှုမှာပါတဲ့ဒီဒတ်တွေတွေကိုဖြတ်နိုင်တဲ့ညာမရှိပါဘူးသူအသက်ကလာလေအငယ်လေးရှိသေးတာเนาะမိဘအုပ်ထိန်မှုအောက်မှာနေရမိဘလှုပ်ကြွေးနေကလေးမလေးဗျာဒါလိုလှုပ်ထားရဆိုတော့ကျွန်တော်တို့မျှော်လင့်နေနောက်ဒီမှုကတည်ပြင်းမှုလည်းမတူဘူးထူးခြားချက်ကဘာလို့မတူတာလဲဆိုတော့ဂျွန်ငိုတာလေအခုဒီမှာ industrial hand ကိုစိုက်ပျိုးလို့ဆိုပြီးတော့เนาะ Facebook တခုကခြုံပြီးတော့နော်ချုံအတို့ထောင်လိုလိုက်ပြီးတော့နောက်ရဖန်းခံပြီးပြဿနာတွေတက်နေတာနေပြီးတော့มาကြတော့စင်ကာပူကုမ္ပဏီတခုကကမ္ဘာမှာအကြီးဆုံး Pfizer လို့ပြီးစီဂျိုတို့ Steel တို့ပြန်တဲ့ဟာတွေကုတဲ့ဆေးကိုဒီ Industrial Hemp ကိုစိုက်ပြီးတော့ထုတ်မယ်ဆိုပြီးတော့ MOU ရေးဖို့ပြင်းနေတာပေါ့ဗျာအဲ့တော့ဒါကြီးကတရားမျှတမှုလည်းမရှိဘူးအမှန်တမ်းကျွန်တော်သွားမယ်ထူးခြားတဲ့အမှုကြီးဖြစ်တယ်ဗျာနောက်ဒါမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်နေပြဿနာရှိတယ်ဘာလို့ဆိုကျွန်တော်တို့ဒီမှာအမှုမှာပေါ်နေတာကသူတို့ကဒေဆယ်ဝန်ကြီးဌာနနဲ့ MOU ကိုမူတမ်းရေးပြီးအဲ့ဒီအစီအစဉ်ရောက်နေပြီနောက်တစ်ခါဟိုဒီမန္တလေးတရားကြီးဆိုတာဖွဲ့ရခွင့်ပြုချက်ယူထားပြီးတရားဝင်လို့လမ်းဘေးမှာဧက60အဲ့လိုအနေထားကြီးမှာဒီလိုလှုပ်လိုက်တာဟာဗမာပြည်မှာဥပဒေမစိုးမိုးဘူးလို့ယူဆเสียရဗမာပြည်မှာအမှန်အကျဉ်းမရှိဘူးအာရင်းနှီးမြှုပ်နှံရင်အမှန်အကျဉ်းမရှိဘူးပြဿနာတည်းရခုနခွင့်ပေးထားဆိုတော့ဘယ်သူမှမကာကွယ်ဘူးဆိုတာမျိုးဖြစ်နိုင်တဲ့အတွေ့ရောတိုင်းပြည်အတွက်ရောအတွေ့ဒါဟာကျွန်တော်တို့ကတော့ဟိုဒီကလေးမလေးလည်းမျှော်လင့်နေပြီးတော့အမှုအာမခံတယ်မို့အမှုတစ်ခုလုံးကိုလည်းပဲကျွန်တော်တို့တရားသဖြင့်ဖြစ်ဖို့ကျွန်တော်တို့မျှော်လင့်တမီးကိုအမြန်ဆုံးပဲလွတ်ချင်လာပဲတည်ရကလေးကကျမကြီးလည်းမကောင်းဘူးလေမြန်မြန်ပဲလွတ်ချင်လာပဲတည်ရကျမအကောင်လုံးနဲ့ကိုကြီးပေးဖို့လို့ပေါ့ဂျွန်ကြီးလွတ်သွားတယ်ကျမဝမ်းသာတယ်ကိုကလေးလည်းအဲ့လိုပဲလွတ်ချင်တယ်အမြန်ဆုံးလွတ်ချင်တယ်ကလေးကနေလည်းမကောင်းဘူး